အားလုံးပဲမင်္ဂလာပါရှင် MB Hope စီစဉ်ကနေပြီးတော့ပြန်လည်ကြိုဆိုပါရယ်အခုဆိုလို့ရှင်တော့ Premier League ပွဲစဉ်တွေကတော့ပြီးသွားပြီမဲ့အခြားစိတ်ဝင်စားဖို့ကောင်းတဲ့ပွဲစဉ်တွေကတော့အများကြီးရှိသေးတယ်ဘောလုံးရာသီကလည်းကုန်ကန်နေပြီဆိုတော့ဟာရာသီကုန်ကန်နေလေပို့ပြီးတော့စိတ်ဝင်စားဖို့ကောင်းတဲ့ပွဲတွေကလည်းရှိလာလိမ့်လိမ့်အဲ့တော့ဒီတစ်ပတ်ကဆိုလို့ရှင်ရောအခုလောက်ပါအောင်ဘာပွဲစဉ်တွေရွေးချယ်ထားလဲပွဲပေါ့ညီမတို့လိုပဲဒီဘောလုံးရာသီကုန်ကန်နေပြီပေါ့ဟုတ်ကဲ့ဒီအချိန်မှာအကိုတို့ပြောရရင်ဒီ Premier League ပေါ့ Premier League ရဲ့ဘောလုံးရာသီကပြီးသွားပြီဟုတ်ကဲ့ကျန်တာ Serie A ကျန်မယ် La Liga ကျန်မယ်ဟုတ်ကဲ့ဒီ France ကျန် Premier League ကျန်မယ်ပေါ့ဟုတ်ကဲ့အဲ့တော့ဒီပွဲတွေကလည်းစိတ်ဝင်စားဖို့ကောင်းပါတယ်ဟုတ်ကဲ့အဲ့ပွဲတွေနဲ့အပြန်ရင်အကိုစနေညပေါ့စနေညမှာပွဲနှစ်ပွဲရှိဘောလုံးပွဲနှစ်ပွဲရှိတာပေါ့ဟုတ်ကဲ့အဲ့တပွဲ FA ဘလားဘောလုံးပွဲပေါ့တပွဲတပုတ်ကဘလားဘောလုံးပွဲပေါ့အဲ့ပွဲနှစ်ပွဲရှိတယ်အဲ့ပွဲနှစ်ပွဲထဲမှာဟိုဒီ Fan ပေါ့ဒီ Fan တွေအတော့တကယ်ကိုစိတ်ဝင်စားဖို့မြင်မာတဲ့ပွဲပေါ့ဟုတ်ကဲ့ Man City နဲ့ Man U FA ဘလားဘောလုံးပွဲစဉ်ကိုရွေးချယ်တော့ဘုစနာထားပါအညီမကဲဟုတ်ပြီအဲ့တော့မန်စီးတီးနဲ့မန်ယူအရှိန်ဟုံကောင်းတဲ့အသင်းနှစ်သင်းကဲစိတ်ဝင်စားတဲ့ပွဲထဲမှာလည်းဒီပွဲပါတယ်ကဲအဲ့တော့မန်စီးတီးအသင်းမန်စီးတီးအသင်းဟာဆိုလို့ရှိရင်တော့ပူပူနွေ့နွေ့ပရီးမီယာလိချန်ပီယံဆုကိုရရှိထားတဲ့အသင်းပရီးမီယာလိမှာလည်း3ချိန်ဇက်တိုက်3ချိန်ဇက်တိုက်နော်အမေ3ချိန်ဇက်တိုက်ချန်ပီယံဆုကိုရရှိထားတဲ့အသင်းပေါ့နော်အဲ့တော့ဒီတစ်ခါမှာဆိုလို့ရှိရင်အခုလောက်ပါအောင်မန်စီးတီးအသင်းကတော့ဘလို့အခြေအနေရှိနေမလဲကိုချုံရင်အာဟုတ်ပါမန်စီးတီးကတော့ဘယ်ပြိတက်ကုန်မင်းမေးဟုတ်ကဲ့အကောင်ဆုံးလို့တင်လို့ပြောလို့ရပါတော့လက်ရှိကျွန်တော်ကစားသမားအင်အားရောဂျုံချင်းမှုပိုင်ရောလက်ရှိချင်းနေရဲရဲပေါ့မန်စီးတီးကတော့အပြတ်သက်တာရတယ်ဟုတ်ကဲ့ပြီးတော့သူတို့ဒီနှစ် FA ဖလာမှာမန်စီးတီးကပုံပြီးကောင်းတယ်ပေါ့နော်142ကြိမ်မြောက်တွေ့မဲ့ဘိုလူပွဲတီသူရောက်လာတယ်ဟုတ်ကဲ့အဲ့ဒီချိန်မှာသူမန်ချက်စတာဒါဘီတမိုင်းတခြားပေါ့နော်ဟုတ်ကဲ့ပထမဆုံး FA ဖလာဘိုလူပွဲပေါ့နော် FA ဖလာဘိုလူပွဲပွဲစဉ်တွေတောက်လျှောက်မှာတခြားအသင်းတွေတွေ့ခဲ့တယ်ဆိုပေမဲ့142ကြိမ်မြောက်ရောက်မှာပထမဆုံးမန်ချက်စတာဒါဘီပြိုင်မဲ့ဘိုလူပွဲဖြစ်သွားတာပေါ့နော်ဆိုတော့ပိုပြီးစိတ်ဝင်စားဖို့ကောင်းတယ်ပြီးတော့တခုပိုပြီးတတိထားမှာမန်ချက်စတာစီးတီးရဲ့ဒီရာသီ FA ဖလားရလက်တွေပေါ့နော်ဟုတ်ကဲ့သူပွဲစဉ်၅ပွဲကစားခဲ့တယ်ချက်ဆီကစားတယ်အာဆင်နယ်ကစားတယ်ဘရစ်စတိုစီးတီးနဲ့ကစားတယ်နောက်ကျွန်တော်တို့ရှက်ဖီးနဲ့လည်းကစားတယ်ဆိုတော့ဒီပွဲတွေအကုန်လုံးမှာသူကဘေးကုတကူမှမရှိတာဆိုတော့တော်တော်လေးကိုခံစစ်ကောင်းနေတယ်ပေါ့နော်အဲ့ဒီနေထားကတော်တော်လေးထင်ကြီးဖို့ကောင်းတယ်တိုက်စစ်ပိုင်းရဆိုလဲအတွင်းကူက18ဂိုးဒီတွင်တာရဆိုတော့၅ပွဲမှာ18ဂိုးဆိုတော့ပြင်းပြနှစ်ဂိုးအထက်မှာရှိနေတယ်ဆိုတော့တော်တော်လေးအဆင်ပြေတယ်ဆိုတော့သူနဲ့ရင်ဆိုင်မဲ့တရားဒါဘီပြိုင်မဲ့ဖြစ်တဲ့ဆိုပေမဲ့သူတက်ကတော့ဖက်ဖက်ကအသာရနေတယ်လက်ရှိအချိန်မှာလည်းကျွန်တော်တို့မန်ချက်စတာယူနိုက်တက်ကပရီးမီးယားလိ3ချိန်ဆက်ရဘူးတဲ့ဆန်ချိန်သူလိုက်မိသွားခဲ့ပြီဒါပေါ့နောက်တစ်ခုကကျွန်တော်တို့ဒီ1999မန်ချက်စတာရဲ့အောင်မြင်မှုပေါ့ FA Champions League ပရီးမီးယားလိရဘူးတဲ့ဆန်ချိန်ကိုလိုက်မိဖို့သူအကောင်းဆုံးလမ်းကြောင်းပေါ်မှာရောက်နေတယ်လက်ရှိမှာသူဘူလူလေးပရီးမီးယားလိရပြီဒီ FA မှာသူနိုင်မယ်ဆိုလို့ရှိရင်သူတက်ကပို့ပြီးတော့အဲ့ဆန်ချိန်ကိုလိုက်မိဖို့နီးမယ်ဗျပြီးလို့ရှိရင်ကျွန်တော်တို့နောက်တစ်ပတ်မှာ Champions League ဘူလူပွဲသူကစားအောင်မှာဆိုတော့သူတက်ကတော့ဒါတကယ်ကိုကျွန်တော်ကြည့်မှုအပြည့်နဲ့သွားနေရတဲ့အချိန်ကာလလို့ပြောလို့ရတယ်ဗျ။ဟုတ်ကဲ့ပါတကယ်ကိုကောင်းတဲ့အသင်းသင်းပါမော်နော်။ဖက်ဖက်ကနေပြည့်စုံတဲ့အသင်းသင်း။ဟုတ်ကဲ့နောက်တသင်းကတော့မန်ယူပါ။မန်ယူကတော့လိမ့်ဖဲလိမ့်ဖဲဖြစ်နေပေမဲ့လုံပြသွားနိုင်တယ်။ကာရာဘောလိဖလားကိုလည်းသူရယူထားနိုင်တယ်။ချန်ပီယံလိမှာလည်းဒါသူဝင်ခွင့်ရခဲ့တယ်။အခုဒါကဲ့ကိုရီးယား FA ဖလားပါလေဘိုလူဘွဲကိုသူတတ်လာပြီ။အဲ့တော့ကဲ့မန်ယူအသင်းနေအနေနဲ့ညှုံလေးလို့ညှုံလေးချက်ရောင်ကြီးလေးတွေပွင့်လန်းလာပြီလား။ဘလို့အချိန်နေရှိလဲလောက်ပါအောင်Man U ပေါ့ဒီ Man U ကအဓိကပြောချင်တာတဟက်ပေါ့တဟက်ရဲ့ထက်မှာ Man U အောင်မြင်ခဲ့သလားဆိုရင်ကျွန်တော်ကတော့ဒီပြောအောင်မြင်တယ်ပဲပြောရမှာကျွန်တော်ဟုတ်ကဲ့ဒီပြီးခဲ့ကျွန်တော်တို့ဒီပြီးခဲ့နှစ်ပေါ့ကျွန်တော်တို့22 22ရာသီလုံးမှာဆိုရင်ဒီပြအပြောင်းလဲတွေများခဲ့တယ်ရပြီးတော့ Man U ရဲ့အတွင်းစီးအပြင်းစီးမှာလည်းပြဿနာနေနေရှိခဲ့တာပေါ့ဟုတ်ကဲ့အဲ့ဒါကိုကျွန်တော် Dutch Mimo နီးပြပေါ့တဟက်ကအကောင်းဆုံးသူတကယ်ဖြစ်ရှင်းနိုင်ခဲ့တယ်ပေါ့သူကပြောရရင်ဒီ Man U အတင်းစီကသူက Sporting အများကြီးရတာမဟုတ်ဘူးအော်မရဘဲနဲ့ပေါ့ဗျရှိရဲ့လူဝင်အင်အားလေးနဲ့ကိုရောက်အောင်ကစားကြတာပေါ့ဟုတ်ကဲ့ကျွန်တော်ဖလားနဲ့ဝေးနေရကြာပြီးအဲကြာတဲ့အချိန်မှာပြောကျွန်တော်တို့ဒီပျော်ကာဗွန်ဖလားပေါ့ကာဗွန်ဖလားကိုသူရောက်အောင်ယူပြီးခဲ့တယ်ဒီပြီးမှကြာဒီတင်းတဲ့အချိန်မှာအဆင့်3ရခဲ့တယ်အဲ့တော့ Champions League ဝင်ခွင့်ပြန်ရခဲ့တယ်ပေါ့ဟုတ်ကဲ့သူတို့အောင်မြင်မှုတွေပဲပြီးတော့ဒီကျွန်တော် FA ဖလားဘိုလူပွဲပေါ့ဟုတ်ကဲ့ဘိုလူပွဲမှာလည်းရောက်အောင်တက်နိုင်ခဲ့တယ်ဗျာကျွန်တော်တို့ရောက်အောင်သူတို့ဒီပိုချက်တွေများတယ်မှာမှာရောက်အောင်တက်နိုင်ခဲ့တယ်ပေါ့ဟုတ်ကဲ့အဲ့တော့ Man U ရဲ့ FA ဒီကျွန်တော် history ကြည့်မယ်ဆိုရင် Man U ကဒီ Arsenal ပြီးသွားရင် FA မှာဒုတိယအောင်မြင်ဆုံးအသင်းဖြစ်နေတယ်ကဲဟို Champions 17ချိန်ရတာပေါ့ဗျာဒီတော့သူတော့ဆုံးရခဲ့တာ96ခုနဲ့ပေါ့ဟုတ်ကဲ့အဲ့တော့ပဲသူဒီကျွန်တော် FA ဖလားမနဲ့သူနည်းနည်းဝေးသွားတာပေါ့ဟုတ်ကဲ့အဲ့တော့ဒီချိန်သူတက်လာပြီဗျာတကယ်ရေဆိုင်မဲ့အသင်းကတကယ် Man City ဖြစ်နေတယ်ပေါ့ကျွန်တော်ဒီပွဲကိုပိုလုံးစိတ်ဝင်စားသေးတယ်ပေါ့ဟုတ်ကဲ့အရင်အချိန်တွဲဆုံမှုတွေတက်စပြီးတော့ဒီပွဲကိုပိုစိတ်ဝင်စားမိတယ်ပေါ့ဟုတ်ကဲ့အခုလက်ရှိ Man U ကနောက်ဆုံးကစားခဲ့တဲ့ငါးပွဲမော်ဆန်အောင်ပဲရှုံးခဲ့တယ်လေးပွဲနိုင်လာတယ်ဗျာအဲ့လေးပွဲမှာတွင်းကွာကိုကိုရှိတယ်အဲ့တော့ရာသီကုန်ကန်ကြီးအချိန်မှာဒီ Man U ခြေစွမ်းတော့မစိုးပါဘူးဟုတ်ကဲ့ဘောတော်တော်ပြန်မလှုပ်နေရပေါ့ဗျာဟုတ်ကဲ့အဲ့လို့တော့ဒီဘလူဘွဲစဉ်ဟိုမန်ယူကအကောင်းဆုံးပုံစံနဲ့ချင်းကပ်မယ်လို့အောင်းမိတာပေါ့ကျွန်တော်ဟုတ်ကဲ့မြင်တယ်ဒီအဓိကကြည့်ရမှာတော့တန်ဟဲနီးပြူပါနဲ့
ကွာလီလိုလည်းနီးပြူပါအဲ့တော့ကိုအကြီးကချိန်ထိုးကြည့်ရမှာပေါ့အဲ့လိုတော့ကျွန်မြင်ပါတယ်ဟုတ်ကဲ့ပါအဲ့တော့ကဲနှစ်သိန်းစလုံးရဲ့အကြောင်းကိုလည်းပြောပြီးပြီနှစ်သိန်းလုံးကတော့ဒါမန်ချက်စတာအသင်းနေပဲဒါပေမဲ့အနီးဖြစ်သွားမလားအပြာဖြစ်သွားမလားဆိုတာကတော့ဒီကိုနှစ်ယောက်ပေါ်မူတည်နေတယ်ကဲလောက်ပါအောင်ပြိသက်တွေကလည်းကန့်ကောင်းနေတဲ့ပြိသက်တွေလည်းရှိမှာပေါ့နော်အဲ့တော့ကိုကျုံလောက်ပါအောင်ဘယ်သိနိုင်မယ်လို့အခုထင်လဲလက်ရှိအနေထားရဆိုတော့မန်စီးတီးတာတယ်ဒါပေါ့ဒါပေမဲ့ကျွန်တော်တို့ပွဲကြိုကဘာရဲ့တုံသက်ချက်တွေပေါ့နော်တော်တော်များများတုံသက်သူတွေရှိရတော့ထွက်လာတော့တန်ဟက်ကမန်ယူပို့ပြီးချိန်နေကြတယ်ဗျအဓိကတော့အာဒါဘီဖြစ်နေလို့ပေါ့နော်ဒါဘီဖြစ်နေတော့သူ့ရဲ့စံချိန်သူ့ရဲ့မှတ်တမ်းကိုလိုက်မမီဖို့အတွက်ဒီမန်ယူကပြင်းထောင်ဖောင်းပြကစားမယ်ပေါ့အဲလောကတဝဲလို့ပြူရနိုင်ကစားမယ်အထူးသဖြင့်ဒီဂွာဒီယိုလာရဲ့မန်စီးတီးချန်ပီယံမဖြစ်အောင်သူတို့အတက်နိုင်ဆုံးဟုတ်ကဲ့ကစားကြမယ်ဆိုတော့အခြေအနေတကူသူတို့ယူဆထားကြတယ်ဗျအဲကြောင့်သူတို့အများစုကတော့မန်ယူလို့သုံးသပ်ထားတယ်ကျွန်တော်ကတော့အာဘယ်လိုကြောင့်တကယ်ရွေးရှင်းပါလဲဘယ်လိုကြောင့်မလဲအကောင်းဆုံးပုံစံရှိနေတဲ့အသင်းပဲကျွန်တော်အားပေးမှာပေါ့ဒါပေါ့ဒီကတော့အာချန်ပီယံမျောလင်းချက်တွေရှိနေတယ်ယုံကြည်ချက်တွေလည်းရှိနေတယ်ဆိုတော့အသင်းကိုကျွန်တော်ကပို့ပြီးတော့သဘောကျတယ်ပြီးတော့လက်ရှိဒီ current အနေထားရဆိုလို့ရှိရင်အဖက်ဖက်ကတော့ဟိုမန်ယူကတော့မရှင်းနိုင်ဘူးပေါ့ဟိုအများဆုံးပြောရရင်တော့ဗျာအဆင့်1တင်တဲ့အဆင့်3တင်ရအောင်กว่าတော့ဗောဗျာဒါပေါ့ဒါပေါ့အမှတ်ကတော့တော်တော်กว่าနေသေးတယ်ဟုတ်တယ်မလားဆိုတော့အာဒီအနေထားတစ်ခုမှလည်းနေအဖြေကထွက်နေပြီလို့ကျွန်တော်ထင်တယ်ပြီးတော့အာဂိန်းနဗီပြောခဲ့သလိုဗောဒီနှစ်အာချန်ပီယံစီးအကောင်လုံးကမန်ချက်စတာမြို့မှာပဲရှိနေမယ်ဆိုရင်ဒါပေါ့ဒါပေါ့အမြင်နဲ့တလွဲရင်မှန်းနေရဂိန်းနဗီစကားတော့မှန်သေးတယ်ဟုတ်တယ်မလားကျွန်တော်ပြောပြတော့ဒီချိန်မှာမန်ယူမှန်းနေကြတယ်ဆိုမှမန်စီးတီးလက်မနိုင်တော့ဘူးလို့ပြောလို့မရဘူးဗျာဟုတ်ကဲ့ပြီးတော့ရှေးပိုင်းကကိုပြေပြောခဲ့သလိုချန်ပီယံစုအရေးတွေရဆိုမန်ယူက7ချိန်ရတာတယ်ဟုတ်ကဲ့မန်စီးတီးက6ချိန်ပဲရတာဟုတ်ကဲ့နှစ်ဆကွာကွာနေရဆိုအနေဒါတစ်ခုနောက်တစ်လုံးနဲ့ထပ်တိုးမန်စီးတီးအားဆိုင်လာမယ်ဆိုတော့ထင်တယ်အပြန်လန်သွင်းဖို့ကတော့ရှိမယ်လို့ထင်တယ်ဆိုတော့တော်အသေးနှစ်သိန်းလုံးမှာကိုသွင်းနိုင်တဲ့ကစားသမားရှိရတာ။ဘန်စကားရကျွန်တော်ပြောမယ်ဆိုဂရုံးနှစ်ယောက်အပြိုင်ပါ။ပရီးမီးယားလီးရဲ့ဂရုံးနှစ်ယောက်အပြိုင်ပါ။ဒါပေါ့ဒါပေါ့ဒါပေါ့။ကျွန်တော်ဘာလို့လဲဘက်ကရင်ခြေစုံပြစ်ရက်တိကျင်တယ်ဗျ။ကဲတယောက်ကတော့ခြေစုံပြစ်သွားပြီ။ကဲကိုပြစ်လို့ပါ။ကိုသိကိုပြစ်ပြစကားတွေတော့မှားတယ်။ကိုပြစ်ခြေစုံပြစ်ဖို့ပဲလို့တယ်။ကဲလို့ပါ။ဘယ်ဘက်ကိုခြေစုံပြစ်မှာ။ကိုစနေညပေါ့။စနေညရှင်းနိုင်ကွဲပွဲဟိုဒီဒီဖန်နေအားလုံးပေါ့။ဟုတ်ကဲ့။ဟိုဆေးဝင်တဲ့ဆောက်ကြည့်ပဲပွဲဒီမန်စီးတီးနဲ့မန်ယူရဲ့ပွဲ။ဒီဘက်ကပတ်သက်ပြီးဒီဘောင်ချိုက်တယ်ပေါ့။ဟုတ်ကဲ့ဆိုရင်အကူကတော့ဒီမန်ယူကိုအထင်မသေးပါဘူး။မန်ယူကောင်းပါလေ။တန်းလက်ထက်မှာ။ကောင်းတယ်ဒီမန်စီးတီးကပိုကောင်းနေတယ်ပေါ့။အဲ့ဒါတော့ဒါပြောညီးလို့မရဘူးပေါ့။အဲ့တော့မန်စီးတီးကိုချက်ကြည့်ရမှာဂွာဒီယိုလာပေါ့။ဂွာဒီယိုလာကဒီပြော FA ပေါ့။ FA ရှိမယ်၊ချန်ပီယံလိရှိမယ်။ဘောလုံးကတော့ခုကရက်ကန်နေ။ဟုတ်ကဲ့။ကတော့ तू ဘလိုလိုဒူးချက်မလား။ဒါမှမဟုတ်ပဲဟိုပြောအင်တာမီလာနဲ့ပွဲလို့ပဲ तू တကယ်အောင်ဆိုင်မလားပေါ့။ဟုတ်ကဲ့။အဲ့လိုအကူပြေးလို့ရတယ်ကွာ။အာဒါပေမဲ့အကူထင်ပါတယ်ဒီဂွာဒီယိုလာဟာဒီဖလားတန်းကို तू တမိုးထားတဲ့လူပေါ့ဗျာ။အဲ့တော့ဒီသူ့မှာလည်းဒီကျွန်တော်တို့ဒီမန်ယူလိုပေါ့အခွင့်အရေးကောင်းလည်းရှိလာတယ်ရှိတော့ FA Flow သူရှော့မှာမဟုတ်ပါဘူးမလျှော်ပဲနဲ့သူတို့ကရှိသမျှဒီဟိုအစွမ်းအစနဲ့ပေါ့ကစားလိမ့်မယ်ဟိုမန်ယူလည်းကစားမှာပဲဒါပေမဲ့တကယ် playing ရှင်လိုက်ရပြကျွန်တော်တို့ဒီ Man City ကတော့ဒီအပြည့်ဝအာတာကညီလို့မရအချက်ပေါ့အဲ့တော့ကျွန်တော်ကတော့ဒီဟိုကိုသိနိုင်ချေပေါ့ကိုသိနိုင်တက်စိတ်ကဲ viewer ဘိုင်းရရဆိုရင်ကျွန်တော်ကဒီ Man City ကိုကြိုက်ပါတယ်အဲ့တော့ဝင်းဘလီမှာဒီ Man City ကမန်ယူပေါ့အနံယူပြီးတော့ပို့ဆွဲမယ်လို့ကျွန်တော်မျှော်လင့်ပါတယ်ဟုတ်ကဲ့ပါအကူကမန်စီးတီးလို့ပြောနေမယ်ဝမ်းနဲ့နေတဲ့ပုံကြီးညီနေရမျက်လုံးနေထဲမှာအဲကိုကျုံဟုတ်ထင်တယ်နော်အဲ့လိုဒီကတော့ဒါရိုးရှင်းရှင်းလေးပဲနော်ရွေးပါကျွန်တော်လည်းရိုးရှင်းရှင်းပါပဲရွေးတာဒီလက်ရှိချင်နေရမန်စီးတီးပဲနိုင်ပါတော့ဒါပေမဲ့ကျွန်တော်ဟာတာလေးပြောချင်တာပါဟုတ်ကဲ့ပြောပါအောင်ပြောပါဆိုတော့ကျွန်တော်တို့ကဆောင်းဘုတ်တွေရှိရဗျာကဲလှုပ်လိုက်ပါအောင်နည်းနည်းလားစတီမန်ချက်စီးပွားပြတ်ဒါမှမဟုတ်စတီမန်ချက်စီးပွားတက်မလားဘတ်နှစ်ဖက်တော့ရှိမှာဗျာအဲ့တော့ကျွန်တော်ကအားလေးနည်းနည်းလေးပြစ်ထားမိတာပေါ့နော်အဲ့တော့ဒီဘက်မှာဟိုကျွန်တော်ကတော့မန်စီးတီးရွေးတယ်ဆိုတော့ဟုတ်ကဲ့စနေမန်ချက်စီးပွားပြတ်မယ်လို့တော့ထင်တယ်ဗျဝဟိုးဟိုးလောက်လာပြီလောက်လာပြီကဲအဲ့တော့မန်ယူကိုအနိုင်ယူမဲ့မန်စီးတီးလို့တော့ဒါဒီဘက်ကအိတိုင်းနှစ်ပါတော့ပြောသွားပြီပေါ့နော်အဲ့တော့ဒါတော့ဟိုအတိအကျပြောရတာမန်ချက်စတာ is the blue ဟာအဲ့တော့ Manchester is အပြတ်အပြတ်ဟုတ်ကဲ့ပါအဲ့တော့ဒီတော့မှဆိုလို့ရှိရင်လည်းမြန်လေးတို့ MB Hoppe ဒါအဲ့ဒီ area ပေါ့နော်ဘာရွေးသွားလဲဆိုလို့ရှိရင် Man City လို့သူတို့ကတော့ရွေးသွားတယ်အဲ့တော့ဒါထုံးစံအတိုင်းပဲမြန်လေးတို့ရဲ့ဒီ FA Plus တမိုင်းတက်လျှောက်ပါပထမဆုံးအကြိမ်နဲ့မြင်တွေ့ရမယ် Manchester အသင်းနှစ်သင်းရဲ့ပွဲမှာဘယ်အသင်းကတော့ဒါနိုင်သွားမလဲဆိုတာကတော့ပိတ်ကားထပ်မှာပဲစောင့်ကြည့်ရမှာပေါ့နော်အဲ့တော့မြန်လေးတို့ရဲ့ MB Hoppe ကလည်းနောက်တစ်ပတ်မှာစိတ်ဝင်စားဖို့ကောင်းတဲ့ပွဲတွေနဲ့ပြန်လာခဲ့ပါမယ်ရှင့်ကျေးဇူးတင်ပါတယ်